ဒီနေ့မှဘာဖြစ်တာလဲကွာမြို့ထဲမှာလည်းတယောက်မှလည်းမရှိပါလားပုံမှန်ဆိုဒီအချိန်ဆိုလူတွေအပြည့်ပါပဲဟာယောဟာဒါဘာဖြစ်တာလဲဟာကားဆူဆူရွရွပေါက်ခွဲထားပဲနေပါဦးဟာဒါဘာသူ့လက်ချက်လဲဟာကားရဲ့သူကတော့ရားစရာမရှိတော့သူ့ဘလုံးမကယ်လို့မရတော့ဘူးပဲငါတို့မြို့ကြီးကဘာတွေဖြစ်နေရလဲကွာငါပြန်လာပြီတည်းကပုံမှန်မဟုတ်ဘူးတခုခုတော့ထူရှားနေတာသိကြပြီမြို့ထဲမှာလည်းလူတွေမရှိကြတော့ဘူးကွာသူတို့တွေတခြားမြို့ပြောင်းသွားလားဒါမို့ပြောက်သွားလားတိတ်ကုန်လားအာမဖြစ်သေးပါဘူးကွာအိမ်ပြန်လာပဲကောင်းတယ်တိုးတရားတက်စီပါရတော့ရှိသေးရဲ့ကွာခါတယ်တော့ဒီတက်စီကဈေးဥပောင်းမဲ့ပုံမပေါ်ဘူးတမျိုးလုံးကလူမမရှိရအရင်နေ့ကငါအိမ်ထဲကအိမ်ပြမထွက်ဘူးဆိုတော့ပတ်ဝန်းကျင်အကြောင်းသိမ့်မသိလိုက်ဘူးကွာအခုလူဖြစ်ကုန်တာပဲတကယ်တလန်းလုံးတရားမှမရှိဘူးကွာအာဘယ်လိုလုပ်ကြမလဲကွာမြို့ကြီးကတော်တော်ကြီးချောက်ချားစရာကောင်းနေရပဲဒါတာမကိစ္စတော့မဖြစ်နိုင်ဘူးကွာဒါတခုတော့ထူးခြားနေပြီဒါယူငါဘယ်လိုလုံးလိုက်ရမလဲဒါဘာသူ့လက်ချက်လဲကွာဟာဟုတ်တော့ဟုတ်နေပြီကွာတမျိုးလုံးတကယ်တရားမအောင်မရှိတော့ကွာလူနည်းနည်းလေးပဲရှိတော့တယ်ဟာဆိုရင်နေရညောင်းလိုက်ကွာအိမ်ပြန်လာမယ်ကောင်းတယ်ကူတော့လမ်းမှာတရားရောက်တွေ့ရင်တော့အဲ့လူကိုမေးကြည့်ရမယ်ဟာရောင်မလူတယောက်ကခိုင်သူ့ငါမေးကြည့်ရမယ်ဟဲ့လူဟဲ့နေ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 ဟဲ့လူဟဲ့လူနေအောင်လို့ဟာဒီငေါ့စကားလည်းပြောမပြောဘူးဟာဒီခွေးကဘာလဲอ่ะဩဒီလူရဲ့ခွေးပဲဒီကောင်နေဘာလို့လဲကွာငါမင်းအောင်ပြန်မဖြစ်ဘူးတခုခုပြောပြမှာကြောက်နေရလားဘာလဲอ่ะငါအိမ်ပြန်လာမယ်ကောင်းတယ်ကွာဒါဆိုရင်ကဲအိမ်ရောရောက်လာပြီကဲစပင်းကိုဒီမှာပဲထားခဲ့လိုက်တော့မယ်ဘယ်သူမှခိုးမဲ့ပုံတော့မရှိဘူးကွာတမျိုးလုံးတော့မှလူမရှိရပြင်းလိုက်တယ်ကွာဘာလို့လို့လို့အောင်မလဲမသိဘူးအင်းနေပါဦးကွာဒီတမျိုးလုံးမှလူကတော်တော်နေသွားပြီဆိုတော့ငါလှုပ်ရှင်တဲ့ဥစ္စာတွေငါလှုပ်လို့ရပြီအင်းဒီနားမှာတားမြင်ထားတာဘာရှိလဲအာငါသိပြီငါကံမောင်းမှာငါသွားမြားလို့ရတယ်ကွာအရင်တော့အဲ့မှာငါမြားဖို့ပိတ်ထားတာအခုအဲ့မှာငါသွားမြားလို့ရပြီငါငငယ်တော့အဲ့တာပေါ်ကြီးမှာငါမြားဖို့တယ်ကွာဒါမဲ့အခုကျတော့အဲ့ဒီကိုဘသူမှမဝင်ရဘူးဆိုပြီးတားမြင်ထားတယ်။ကဲကူကတော့တနိုင်ငံလုံးမှာဘသူမှမရှိတော့ဘူးဆိုတော့ငါအဲ့မှာငါအေးစေးသွားမြားလို့ရပြီကွာ။ကဲမကြာခင်မှာအဲ့ဒီကိုရောက်တော့မယ်ကွာ။ငါတို့ဒီတော်လာနေပြီးတော့တက်သွားမယ်ဆိုရင်အဲ့ဒီကိုရောက်ပြီ။အမ်ရှေ့မှာတော့ရောက်တော့မယ်ကွာ။အမ်ပုံမှန်ဆိုဒီနားလေးကလူတွေရမ်းရှုပ်တယ်ကွာ။အခုကျတော့တရားမှတော့မရှိတော့ဘူး။ကဲဒီဘယ်ဘက်ကိုကွေ့ပြီးတော့ခုံးတော့တန်ဝါရပြီ။အမ်အင်္ဂင်းရောဆိုဒီပေါ်ရှည်ရှင်တက်ရတာတော်တော်မောတာကွာအခုကတော့စပိန်နဲ့တက်တာတော့တိတ်မမောတော့ဘူးငါတော်တော်ယူကြန့်ခိုင်တန်ဆွမ်းနေယူရဲကွာရောမဦးလေးတို့ရှိရဲ့ပင်လယ်မွန်စတာကြီးတော့ငါပြင်းခဲ့တာဆိုတော့ဒီလောက်ကတော့အေးစေးပါကဲဒီနောက်တော့ရောက်လာပြီကွာကဲဒီကနေပြီးဝင်သွားလိုက်တော့မယ်ဟုတ်ပါကွာငငယ်ရောဆိုငါဒီပေါ်မှာပြေးလောပြီးတော့စော့နေကြအခုကျတော့တော်တော်ယူအောင်ပြောင်းလဲပါပြီပဲကဲဒီကနေပြီးပဲအောက်ကိုဆင်းလိုက်တော့မယ်ဟာလှလိုက်တော့ကရေတွေကစိမ့်ဆိုးနေရပဲအင်းဒီနားလေးကတော့ငားများတော့တိတ်မကောင်းဘူးကငါလည်းအပြင်ကနေလာတာအင်းကြီးအနေကြီးဝတ်တော့နည်းနည်းပူတယ်ဆိုရေတွေစင်းတာပဲကောင်းတယ်ကွာဟိုဘကန်းပါပဲငါတော့မြားမယ်အဲ့ဒီမှာငါငငယ်တော့ငားများနေကြနေရရှိရကွာအဲ့မှာကန်းလေးတောင်ရှိသေးရပြီးတော့အဲ့နားမှာတစ်ပင်ကြီးတစ်ပင်လည်းရှိရငါတို့ငားများပြီးတော့မောသွားတဲ့အခါကျရင်အဲ့ဒီတစ်ပင်ရောက်မှနားနေကြကဲအဲ့ဒီကိုသွားမယ်ကွာအခုကြောင့်ငေါတားမင်းတို့မရှိဘူးပုံမှန်ဆိုဒီထဲဝင်ပြီဆိုတာနဲ့ငေါတန်ကြီးကောင်းမှသိကြတယ်အခုကြောင့်လည်းဘသူမှမရှိဘူးဆိုတော့ AC ပဲခဲဟုတ်မှတွေ့တော့အကန်းတော့မြင်နေရပြီငါတို့အဲ့ကိုသွားမယ်ကွာအဲ့တော့မှငါ AC များမယ်ပြီးရင်မြားလိုက်ငါလေးကင်စားမယ်ညာကျမီးလေးပို့ပြီးတော့ဒီမှာ AC နေလို့ရပြီအားရောငါကြီးတွေမီးပါစေပဲဆူတောင်းတယ်ကွာဒီကန်ထဲမှာငါအောင်ရှိသေးရလားတော့မသိဘူးဟာဒီအပင်ကြီးကတော့ငါငယ်တော့အတိုင်းခုနေမပြောင်းလဲသေးဘူးပဲကဲကဲဇာကိုရောက်ပြီဆိုတော့ငါးရွာလေးမြားမယ်ကွာရေကတော့ခြီးလင်းနေရပဲဟာတာယာလိုက်တဲ့နေလေးပါလားကွာခုလိုမျိုးလူကြီးမရှိပဲနဲ့အေးစစ်စစ်လေးနေရတော်တော်လေးကိုမိုက်တာပဲကွာဘယ်တော့မှတာယာလိုက်တဲ့အချိန်နေဟာဟာဘာလုပ်လဲဟာဒါငါတော့မင်းကြည့်ရမယ်ကွာဟာယောဒါပါရင်းကြီးမလားပါရင်းကြီးနေကောင်ဘာလို့ဒီကိုရောက်နေရလဲဟေးလူခင်ဗျပါရင်းရမလားเออဟုတ်တယ်ငါပါရင်းရအနီကောင်ပဲ
မင်းတို့လူသားတွေမချငယ်မှာဒုက္ခရောက်တော့မယ်ဘာလို့လဲဆိုတော့ဒီကဘာပေါ်မိစားတွေကျူးကျော်လာပြီကွာသူတို့ဆရာကြီးကအင်အားရန်ကြီးလုံးလုံးဘာတော့မနိုင်မင်းနဲ့ဒီကိုရောက်လာတာပဲငါလည်းဘာလို့လုံးလုံးအောင်မသိကြဘူးကွာဘာခင်ဗျားတကယ်ပြောနေလားဒါဆိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဟာအเจ้าမလို့လဲဒီလူတွေဒီမှာမနေရတော့ပဲထွက်ပြေးနေကြတာ哦အားမနာနိုင်ပြောပြကျွန်တော်ကိုကြီးနေတာရှင့်ကိုကြီးမယ်ခုလိုကြားတာဝမ်းသာပါတယ်ကွာဒါမဲ့ဒီကောင်ကြီးကိုနှိမ်နှင်းမှုဆိုရင်ငါမှလုံလောက်တဲ့စွမ်းရည်နဲ့လို့ရဲအဲ့အတွက်ငါအနာယူမှဖြစ်မယ်အကယ်တော့သူတို့ရဲ့ကောင်းဆောင်ကြီးရောက်လာလို့မှငါအင်အားကြီးမရှိရဲ့အခါကျရင်ငါမင်းကိုတောင်းဝန်တွဲထားပြစီအဲ့ဒီခါကျရင်ငါမှရှိရဲ့ပါရင်ဂျာစွမ်းရည်တွေကိုမင်းကိုပေးလိုက်မယ်မင်းအကောင်းဆုံးတိုက်ခိုက်ခဲ့ကွာနောက်ပြီးတော့ပါရင်ဂျာငါတယောက်တည်းမဟုတ်ဘူးကွာငါရဲ့အပေါင်းပါတွေကြံသေးတယ်မင်းသူတို့ကိုလည်းကောင်းကောင်းဦးဆောင်ပြီးတော့မိစားတွေကိုတိုက်ခိုက်နိုင်မယ်လို့ငါမျှော်လင့်ပါတယ်ကွာဟာရပါတယ်ဗျာခမကြီးကလည်းအချိန်တွေတိတ်ကောင်းတဲ့ပုံမပေါ့ဘူးခမအနားယူမှရမယ်ဒါဆိုလည်းကြုံနေလိုက်ခဲ့ဗျာကြုံရင်မှခမတဲလို့ရတယ်ကဲဒါတော့ကျွန်တော်အိတ်တဲ့နေရာပဲဗျခမားအနေနဲ့ဒီမှာအေးဆေးအနားယူလို့ရတယ်ကြားလားခမားကြီးကတရနေ့ရက်လောက်နားလည်ပြန်သက်သာလာမှာပါကျွန်တော်ပေါရင်းညာအနေနဲ့ဝင်လုပြီးတော့မိစားတွေနှိမ်နှင်းမှုမလုပ်ဘူးနဲ့တူရဲခမားကသာဒီနေရာနဲ့ပို့ပြီးတော့ထိုက်တဲ့နေသူဖြစ်မှာပါကဲဗျစကားရရှိမနေတော့ခမားကြီးကလည်းဘာမှစားရသေးဘူးနဲ့တူရဲကဲကျွန်တော်ခမားအတွက်ဟိုစားစရာလေးပါလိမ့်မယ်ရမလားလို့တော့ဝယ်လာအောင်ပဲဗျနော်အေးကျေးဇူးပါကွာအငါမိနေရကွာတမျိုးလို့ဘယ်ဆိုင်မှမဖွင့်တာတယောက်မှတော့မရှိဘူးတို့ခါပါပဲငါစားစရာလည်းမရခဲ့ဘူးဆိုဟိုကောင်ပါရင်ကြောင့်ဘလို့နေမရောမဲဟာဒီကောင်အိတ်နေရပဲဟာ sorry ဗျာကျွန်တော်ဘာအစာမှမရခဲ့ဘူးဗျရပါတယ်ကွာဆိုင်ညာလည်းအကုန်ပိတ်တယ်လေခင်ဗျားသိရတဲ့အတိုင်းပဲရပါတယ်ကွာအဲ့တော့ကွာငါမင်းကိုပြောချင်တာငါဒီတိုင်းဝင်းမဝင်တိုင်းလို့မရတော့ဘူးတိတ်မကြခင်အချိန်မှာဒီကောင်နဲ့ငါတို့ကဘာကြီးကိုကျူးကျော်လာတော့မဲကွာဒီတော့ဒီပါရင်ကြားနေနဲ့မိစ္ဆာတွေတိုက်ပွဲမှာမင်းကအဓိကလူပဲမင်းကိုငါရဲ့အနည်းပါရင်ရောက်ခွဆုံးငါလှုပ်ပေးထားတယ်ကွာငါနေမကောင်းလို့ဆိုပေမဲ့ငါအဲ့တော့အမြန်လှုပ်ပေးထားတယ်မင်းသာဒီဝှစ်ဆောင်ဝှစ်လိုက်မင်းပါရင်ရအနီကောင်ကြီးစွားရည်ရေစွန်းတက်တီတွေကိုရလာလိမ့်မယ်ဟာခင်ဗျားတကယ်ပြောနေရပဲဟာပါရင်ရောက်ခွဆုံးပါရင်ရောက်ခွဆုံးလာဟာပြန်မတော်တော်တန်တာပဲကွာဟာဒီဝှစ်ဆောင်သာငါနဲ့ဝှစ်လိုက်မယ်ဆိုရင်ငါပါရင်ရနေကောင်ရယ်စွားရရယူပဲကဲခုဆိုရင်ငါပါရင်ရနေကောင်တော့ဖြစ်သွားပြီကွာဒါဆိုရင်ခမားပြောတဲ့အတိုင်းမိစ္ဆာတွေကိုနှိမ်နှင်းမှုအတွက်ကျွန်တော်လုပ်ငန်းစတော့မယ်ဗျာခုဆိုရင်ငါပါရင်ရရယ်စွားရနေရပြီဆိုတော့တခြားကြံသေးတဲ့ပါရင်ရတွေအကုန်လုံးဆင့်ခေါ်လိုက်မယ်ကွာဟာဒီပါရင်ရလက်နက်တွေကတော်တော်လမ်းတာပဲကွာဒီဓာတ်နဲ့ဆိုငါနဲ့တော်တော်လိုက်တယ်ဒီဓာတ်နဲ့တစ်ချက်ခေါ်လို့ကတော့ဘယ်မိစ္ဆာမှခံနိုင်မှာမဟုတ်ဘူးပဲကဲဒါဆိုရင်တော့ငါ့အပေါင်းပါတွေဆင့်ခေါ်မှရတော့မယ်ခုဆက်သွယ်နေရပါရင်ရနေကောင်ပါမင်းတို့ကြံနေသေးတဲ့ပါရင်ဂျာဒီနေအောင်အမြန်ဆုံးလာခဲ့ဖို့ကြံပေးခြင်းလေ။နောက်ပြီးတော့မင်းတို့စီးစရာရေတစည်းတဲ့အမြန်ယူလာခဲ့ပါ။ကြံတဲ့အကြောင်းတွေကိုနောက်မှဆက်ပြောမယ်။ A few moments later. ကဲကြားတဲ့အတိုင်းပဲမင်းတို့ရဲ့အရင်ပါရင်ဂျာအနီကောင်ကသူ့ရဲ့တာဝန်တွေအကုန်လုံးငေါ့လွှဲထားတာ။အဲ့တော့ငါပြောတဲ့စကားတွေကိုမင်းတို့တသွေးမသိနားထောင်ရမယ်။ဟုတ်ကဲ့ပါဆရာ။ကဲခုလောက်ဆိုရင်ဟိုကောင်တွေငါတို့မြို့ထဲမှာတောင်းကျမ်းနေလောက်ပြီကွာ။အဲ့တော့ငါတို့အဲ့ကိုအမြန်ဆုံးရောက်အောင်သွားမယ်။ကဲကိုလိုကားဝတ်တဲ့ကြတက်ကြမြင်မြင်တက်ကြအစိမ်းနဲ့ဟွာမြင်မြင်တက်လေကွာမင်းတို့ကလေမင်းတို့အားကိုးနေပါလေဆိုမှရှိုးစမိုးနဲ့လုံနေကွိုင်းပဲအာတက်မြင်မြင်တက်ဟာโอเคရပြီကဲတော့ငါတို့လုံးအောင်မဲ့တာဝန်ကငါတို့အဲ့ညို့ရဲရှိအောင်သွားမယ်ညို့ရဲမှမရှိဘူးဆိုရင်လင်းရင်ခွင်းကိုသွားမယ်ကဲငါတို့ရဲ့ပစ်ကက်ကားကြီးဘလို့စွန်းနေဆိုတာအာရှိုးလိုက်ကားစုပ်ကြီးပဲမယ်အထင်သေးလို့မရအောင်နော်မမြင်တာပဲရှိရဲကျမ်းနေနော်ရှိုးလိုက်ရှိုးလိုက်ဟေးယောဒီကားကြီးကထိန်းရနည်းနည်းခတ်တယ်ဟာမြို့ထဲမှာပြည်သူတွေတယောက်မှမရှိတော့ကံကောင်းတယ်လို့ပဲပြောရမယ်မောင်ကတို့တိုက်မိကုန်ပါအေးပြောဆိုရင်တော့တိုက်ကုန်ပြီကဲကဲတော့ငါတို့အမြန်ဆုံးရောက်သွားမယ် Let's go ကဲမြို့ထဲမှာတယောက်မှမရှိဘူးဆိုတော့ကျွန်တော်တို့လင်းငွင်းကိုရောက်လာပါပြီကဲငါကောင်တို့တိုက်ပွဲအတွက် ready ပဲလား Yes sir ကြီးရတော့ရန်သူတွေမရှိသေးဘူးပဲကွာ5 minutes later ပြောင်းရင်ဒီကောင်တွေကဘယ်ရောက်လာတော့ငါတို့ဒီကောင်တွေကမိစားတော့မဟုတ်တော့ဘူးကွာတခြားကြည့်လိုက်ဒါလူမိုက်ကြီးဒီကောင်တွေကလူမိုက်ကြီးပဲဒီကောင်ကမှလူတွေမရှိတော့တော့ဒီလင်းရင်ကွင်းကြီးအပိုင်သိမ်းဖို့ကြံစီနေရဖြစ်မယ်ဩမင်းတို့ကောင်တွေတော်တော်ဆိုးရဲကောင်တွေမင်းတို့ကောင်တွေငါ့ရဲ့လက်နက်ကမိစားရဲ့အတွက်ထားလာမှန်တယ်ကွာဒါပေမဲ့မင်းတို့လိုလူဆိုးတွေအတွက်လည်းငါ့လက်နက်ကပြစ်ရမှာပဲအေးကွာလာခစားမင်းတို့ကြီးဖေငါ့ကောင်တွေကသူ့မပြစ်ဘူးလားပြောင်းနေငါတော့မလိုက်နဲ့ဒီကောင်တွေပြစ်လေဘာလုပ်နေရတော့ဟောရအများကြီးပဲဟောမှာဟောမှာလက်နဲ့ကင်တာအများကြီးပဲဟာအော်မင်းကဒုမိုက်လားငါတော့ကိုပြောင်းလဲလိုက်ရအဲ့လောက်တတိရှိရင်ပေါ့ဟေးပါရင်းကြအနီကောင်ကွာ
อันนี้ก็ออกว่ะเมียนๆมาอันนี้ก็ออกว่ะอันนี้ก็ออกว่ะเลยว่ะพี่เมียตลอดเพี้ยนเนี่ยล่ะฮะปองนี่จะฉิ่นเพี้ยนฮะล่ะฮะกองนี่กองนี่มาปูเนี่ยมาปูเนี่ยเมียนเตยพี่อ่ะเมียนโหฮะจั่นนี่เหรอจั่นนี่เหรอเมียนจั่นนี่เหรอเมียนฮะลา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 ง้ากองนี่ลาง้ากองนี่ลาแกล่ะทีกูกองเนี่ยปูไปแล้วลงจုံเลยว่ะไดปวยอ่ะคู่มาซะไว้สิดิงารู้ไม้สายเนี่ยช่าတော့มั้ยเปียวรู้ก็ไม่ซ้อมเลยไม้สายยောက်ล่ะจ้าพี่ว่ะฮะปฏิญญาเลยว่ะฮะอันตรายไปอย่างน้องอ่ะอันตรายไปง้ากองนี่เป็ดอ่ะเป็ดอ่ะง้ากองนี่ฮะดิกองง้าไปหน้ายောက်เนี่ยเว้ยง้าไปหน้ายောက်ไม่เตยว้าเลยมั้ยไม่ตีอ่ะเนี่ยง้ากองเนี่ยไม่ปิดฮู้ล่ะเดี๋ยวอันตรายอยู่ว่ะง้าเปียวเลยปิดอ่ะมาล่ะหุบเลยยောက်อีอันตรายไปอ๋ออเมียอยู่กว่าลากะซันพอก็เมนน่ะกันได้ด้วยมั้ยแม่งด่าได้ข่มมั้ยลาแกเป๋ๆปี้อ่ะดิเนี่ยมาปี้เนี่ยมาปี้เนี่ยเมงง้าวตะแหน่ๆปี้โหลไม่อยากอูกว่าน้าเลยล่ะน้าเลยล่ะเฮียน้าเลยล่ะตรงน่ะเมนนี่ฮะแกลาบีพอตะแหน่ๆเปลี่ยนเนี่ยก็เมนงาเปียวพี่ล่ะเมงง้าวตะแหน่ๆเปลี่ยนโหลไม่อยากอูลูกเบี้ยมายောက်ล่ะพี่อ่ะอ๋อโอ้ยๆๆจรต่อเพี้ยนอ่ะดิก็เมนจรต่อเพี้ยนฮะล่ะเดี๋ยวดีไดดีไดจี้ไม่เห็นอ่ะว่ะไม่เห็นอ่ะผิดเลยขออ้าวจรต่อเหมียล่ะเว้ยดิกองนี่จรต่อเหมียเลยเนี่ยเมนโหจ้าเนี่ยมายောက်เนี่ยดิผิดดิไอ้กองเตยออกมาเว้ยเมนโหก็တော့ง้ากองเนี่ยไม่จ้างอูฮะดิแท้มาอณีกองเว้ยจ้างน่ะทีนี้อันนี้กองไปจ้ายอันนี้กองไปเปียวว่ะอันนี้กองติอ่ะฮะไม่ได้บอกนี่โหอันตรายแท้ล่ะดิพี่ว่ะลากะซ้ํามาล้วยเปียนพี่ล้วยปีอ่ะพี่တော့อันตรายอยู่เว้ยฮะอ้าวอันตรายไล่ล่ะพี่ตะชะปิดพี่ก็ปีไว้อ่ะเว้ยเสียไอ้ปาวเรนเจอร์ปีเนี่ยพี่ลงจ๋าบ่ลงจ๋าบ่ลงจ๋าบ่ปาวเรนเจอร์ปีเนี่ยพี่เอามาง่ายปิกกับกายชื่อเลยกว่าไอ้กายมันแล่นๆนี่ป่าเลยฮะอ่ะเนี่ยปี้อ่ะมั้ยฮะมีนูอ่ะมีอ่ะห่าวเตะปี้นะล่ะมิงก็อ้าวโคตรอ่ะโคตรแล้วก็ปี้มั้ยกว่าเบงกองจั่นนี่แหละเบงกองจั่นนี่แหละเบงกองจั่นนี่อ้าวอย่างก็โคตรเลยพี่ดีกองเนี่ยเล่นลูกโกไม่ปี้อ่ะอย่างเอ้ยตลอดซู้เหรอล่ะตลอดซู้เหรอล่ะไม่ทีอยู่ไม่ทีจริงว่ะล่ะก้าวเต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 ะเอ้ยโหกองเนี่ยก้าวเตะတော့ไล่ล่ะเลยฮะปาวเรนเจอร์ไอ้ด่าเจ้าเมียนเลยเนาะจ่ายล่ะจ่ายล่ะไอ้หยองงาก้าวจ่ายล่ะฮะมีโหกองนี่จ่ายล่ะปี้ๆๆๆๆๆไอ้กองนี่ปี้ไอ้กองนี่ปี้กองปี้กว่าดีก้าวมาဆိုเอซีเว้ยดีกองนี่ง้าก็นายจ่าเจ้าไม่ใช่อ่ะปี้ๆๆๆๆจ่าจ่าจ่าไอ้กองนี่ตะเจ๋งกว่าปี้กว่าฉ่ากว่าไอ้หาฟเลดิโอว่ะတကယ်အများကြီးပဲနော်မိစ္ဆာကြီးမိစ္ဆာကြီးတကယ်အများကြီးပဲနေရင်ကြောင်တော့မိစ္ဆာကြီးနဲ့တိုက်ပွဲပြင်းတယ်ပြောင်းလိုက်ပစ်ကကားကြီးကတော့ကျန်းတာပဲကွာကျန်းနေတဲ့ကောင်တွေတော့ပြက်ရှင်းလိုက်အောင်ဟောလာသမ်းပါအာချက်เสียကြီးကွာထိတယ်မထိဘူးလာသမ်းအာပြောင်းတော့ဓာတ်နဲ့ခုတ်ဝင်ပေးပါဦးဟာမင်းတို့ကောင်တွေကလည်းကွာဓာတ်နဲ့ခုတ်ဝင်ပေးပါဦးကွာဒီကောင်တွေတော်တော်များများကျန်သေးတာပဲแกแจ่นดีไอ้กองนี่โอ้ส่งมาไปย่ะล่ะบ่ส่งมาไปย่ะล่ะบ่ง้ากองนี่ปิ่ดดิกว่าเมนูอ่ะเลยดิมาง้าก็ไลค์เข้าดิบ่ด้วยอูล่ะเมนูกองนี่เดี๋ยวง้าเนาะกูไปดิกองนี่ยุยไลค์นี่ล่ะฮะอะไรซ้อนน่ะด่าแจกกูช่องว่ะตลอดไม้นี่เนาะเอ้ยด้วยล่ะตาโทมี่กว่าซ้อนน่ะช่องว่ะไม้เลยสอยแท้หลุดโทมี่เลยเอ้ยไอ้หลุดเลยไอ้หลุดเลยเดี๋ยวดีกองเนี่ยงาหน้ากูไปยวยพี่ไล่ด่ะเนาะเอ้ยโหเลยงาปาวเรนเจอร์อันนี้กองซออาจารย์ซอซอเอ้งาหน้ากูไปไล่จ๋าเมนโลไล่งาปี้มั้ยเมนโลไล่งาปี้มั้ยตะดิชินแท้ไล่แกเนี่ยงากองเนี่ยเลยจ้องด่าเว้ยอ่ะเอ้ยงากองเนี่ยเลยจ้องด่าเว้ยตลอดห่มดิพี่ฮะดีเว้ยตลอดเพี้ยนนี่อ่ะไอ้กองดีตลอดเพี้ยนฮะลาลาลาไล่กันล่ะไล่กันล่ะไม่ทิ้งปี้มั้ยไม่ทิ้งปี้มั้ยพี่เอาปี้มั้ยพี่ฮะนอกตะชะฮะเอ้ยไม่ทิ้งปี้โอ้ยกองเตะปิดอ่ะฮะมึงโดดเลเซอร์ปิดมั้ยกัวจ๋าลูกกัว
မင်းမကုံနိုင်ဘူးလားဟဲ့လားမကုံနိုင်ဘူးလားမကုံနိုင်ဘူးလားမကုံနိုင်ဘူးလားဟမ်လောက်အများကြီးမကုံနိုင်ဘူးလားပြောစမ်းမင်းတို့ဘယ်ကောင်လွတ်လိုက်တာလဲပြောစမ်းမင်းတို့ဘယ်ကောင်လွတ်လိုက်တာလဲဟဲ့ဘလို့ပြစ်ပြစ်ဖို့မကုံပါလားဘလို့ကောင်းနေတော့ဒီကောင်းနေမင်းရောမင်းတို့ဒီတနက်နဲ့ပြစ်လို့မရဘူးတနက်ပြောင်းပြစ်မှရတော့မယ်ဟေးဒီတနက်နဲ့ပြစ်မယ်ကြိုက်တာဒီတနက်ဟမ်ကြိုက်တာကြိုက်တာလို့မရှိငန်းနဲ့ဆော့မရှိငန်းနဲ့ဆော့မင်းလာရတယ်မင်းတို့မရှိတန်းမရှိတန်းမရှိငန်းမရှိတန်း what the fuck ဒီကောင်းနေဒီစက်တဲ့တဲ့တော့မခံနိုင်ဘူးကွာစက်တဲ့ကတော်တော်ကြီးပြင်းတယ်ကြည့်လိုက်ဟာဒီကောင်းကလည်းကြည့်လိုက်ဆိုမှဇွတ်လိုက်ထိုးနေဟာဒီကောင်းကမကုံနိုင်သေးဘူးလားကွာဒါဆိုရင်တော့နည်းနည်းပဲကြံတော့မယ်ကွာစောနာတော့ကြည့်တော့မကြံတော့ဘူးနော်စနိုက်ပါနဲ့ပြင်မယ်တေးပြီလားမင်းတို့ဟမ်ကဲကြည့်ရတော့အားလုံးပြီးသွားပြီပဲ။အော်အော်မင်းကတော်တော်ဆိုးနေတာပဲ။ဒီကောင်တော်တော်ဆိုးနေတာပဲ။ဒီကောင်တည်းမှာအသက်ရှင်နေတဲ့ကောင်တော့ကြံကြံကြံနေဦးမှာကွာ။သူ့ငါတို့စစ်မေးကြည့်ရမယ်။ကဲမင်းကဘာတူလဲ။မင်းကဘယ်ကောင်ညာလွတ်လိုက်တာလဲ။မင်းရဲ့ဆရာကြီးကဘာတူလဲ။အကောင်ဘယ်ရောက်နေလဲ။ငါတို့ပြောစမ်း။အော်မင်းကညာလည်းများလိုက်တာဗျာ။ကျွန်တော်တို့ကတခြားဂျူဝါနေပြီးတော့ဒီကမ္ဘာဂျူကိုကျူးကျော်လာတယ်။မကောင်ကျူဝါမိစ္ဆာတွေပါခုချိန်တော့ဆိုရင်ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးကကန်နာရတဲ့မှာရှိရလေရင်ကိုင်းစီကိုရောင်းနေတော့ပြီဟာပြဿနာပဲအဲ့ဒါငါဦးလေးတို့ရှိရဖက်ပဲကွာလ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 ာငါတို့အဲ့ဒီကိုအမြန်တော်မရမယ်ဒီမှာနောက်ထပ်မိစ္ဆာတွေထက်ရောက်လာပြီကွာခုလောက်ဆိုအဲ့ဒီမိစ္ဆာတွေနဲ့သူ့ရဲ့အပေါင်းပါတယ်တော်တော်များများအဲ့ဒီကိုရောင်းနေတော့ပြီငါတို့အမြန်မောင်းမရမယ် 2 hours later ဒီမှာရာသီဥတုအခြေအနေမကောင်းဟာငိုရအောင်တော်တော်ရွာနေရဲ့ငါစားငါတို့မြို့မှာပဲဘယ်သူမှမရှိဘူးလို့ထင်တာကွာအခုတော့ဒီမြို့မှာလည်းတယောက်မှမရှိဘူးငါလာရဲလမ်းတစ်လျှောက်တော့ကားတစ်စီးမှမတွေ့ရဘူးကွာကဲအခုငါတို့ဒီကားကြီးကိုဒီကိုရောင်ထဲမှာထည့်ထားလိုက်မယ်ကဲငါကောင်နေစင်းကြတော့ကွာကဲမင်းတို့တေချာနာတော့ဒီကြိုက်ပွဲကတော်တော်ကြီးကိုကြမ်းတမ်းလိုက်မယ်ဟာနေပေါင်းကွာငါတို့တွေအဖွဲ့ဝင်တယောက်လိုနေတယ်ဟာဒီကောင်ဘေးမှာကြမ်းခဲ့ရလဲမသိဘူးခဏလေးဒီကောင်ကိုစောင့်လိုက်အောင်အဲ့ဒီကောင်မလာဘူးလားအစိမ်းကောင်အေးစိမ်းကောင်လာပြီကဲမင်းတို့ငါပြောတော့သင်ချာမှတ်ထားကြဒီတိုက်ပွဲကတော်တော်ကြီးကိုကျန်းတဲ့တိုက်ပွဲဖြစ်လိမ့်မယ်ဒါမှမဟုတ်ဒီကဘာမြေကြီးကိုကာဝယ်ဖို့မင်းတို့အစွမ်းကုန်တိုက်မှဖြစ်မယ်ဘာမှမကြောက်ကြနဲ့မင်းတို့ဘက်မှာငါတယောက်လုံးရှိရကြားလားဟုတ်ပါဗျာဟုတ်ကဲ့ပါဗျာမကြောက်ခင်မှာမိစ္ဆာတွေလာတော့ပဲကုံစင်သိမြင်တာကဲမင်းတို့ကောင်တွေလာကြပြီပေါ့လေမင်းတို့စောင့်နေတာကွာမင်းတို့ကောင်တွေစောင့်နေတာဟာရိုးကြောက်တယ်ရောမင်းတို့လေရင်ခွေးမှာတွေးခဲ့တဲ့ကောင်တွေမလားမင်းတို့ကောင်တွေအကုန်လုံးတေရမယ်ဒီမှာမင်းတို့တွေအကုန်လုံးငါ့ဓာအောင်မတေရမယ်ကွာယော့ပါဟာယော့ပါဟမ်ယော့ပါယာယော့ဟာမထီဘူးဟာယောငါဝိုင်းပြစ်နေကြပြီနင်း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 ငါတက်ဆုံမှရမယ်ဟာယောဟာမပြစ်တာလေဟာမပြစ်တာလေဟာဟာဟာခပ်လို့ပြုတ်ကုန်တာလေဟာဟာဒုက္ခပဲကွာဒုက္ခပဲငါဒီနေရာအမြင်နဲ့မရမယ်ငါမြင်ခွင့်တေချာမမြင်ရတော့ဘူးငါတေချာမမြင်ရတော့ဘုံပေါက်ခွေးရရင်လည်းငါအမြင်လေးမရမယ်ဟာဘာဖြစ်ကုန်တာလေကွာခဏကုန်ရောအစဉ်ပြေကြရတာမသိဘူးခပ်ဘလို့ပြေတော့အဲ့တော့တော့ပေါက်ခွေးနေရလေဟာမင်းကငါဒီနားမှာတရားနဲ့ပုံးနေလို့မရဘူးငါကောင်နေငါ့ကိုအာခိုးပြီးတိုက်ဝဲဝင်နေရဟာဟောင်းနေကြီးဟောင်းလုံးနေကြီးရောဒီကောင်ဥက္ကာကြီးဖျောက်ကြီးဥက္ကာကြီးကြာလာပြီဖျောက်ဘလို့ဖြစ်ကုန်ပြီလဲကွာငါတို့ကဘာကြီးပျက်စီးရောပါလားအာရှော့ကွာတိစံရှော့ကွာဘယ်လိုကောင်းနေကောင်းနေတေးပြီလားဟမ်ရှော့ဥက္ကာကြီးရောဘယ်လိုပြေးကြာလာပါလားငါတို့ကဘာကြီးပျက်တော့ပါလားကဘာကြီးကိုပျက်လို့မရသေးဘူးကငါမင်းမမရသေးဘူးခုချိန်မှာတော့ငါတက်နိုင်လောက်ဒီကောင်းနေအကုန်လုံးရှင်းပြမရမယ်သူတို့ပြောရင်သူတို့ရဲ့ခေါင်းဆောင်မိစ္ဆာအကြီးကခုဒီမလာသေးဘူးကွာဒီကောင်လေးအခြေဆုံးရှင်းပြီးမှလာမယ်နဲ့တူတယ်ယောဝါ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 ဒီကောင်လေးကတော့ကြံနေရောမသိဘူးငါတက်တက်ကိုမမြင်ရဘူးကွာ
拉拉拉，俺好的了。这刚才这走的时候，我还没有变向呢。绕过。拉拉拉拉拉，拿给拿给了。绕。没这照片来了，没这照片来了。对战果，我好油胶拿给他，油胶是为了。哎呀，俺扣下了不漏啊！拿给咱没漏的，俺告诉你，你个都别样嘞！绕过，绕过对战，绕过。你刚才你在那里没飘过，他那边拿扣没我，拿给咱。哎呦，家伙！说那路没边路没听你的，哎呀，边路没听你的阿路，笑啊，笑啊！啊，这光你做我面来我，光你做我右面来，后边我面一位，笑我面面我抢我，啊，这光你等我们够肉的哈，没有我们够肉的哈。啊，这都捡了，别个地界我也这都捡了一，这都捡了带回来。啊，你看你苗鱼捡的了呗？哦，没有没丢。啊，不过讲你耍来的话，不过得病了呗。没这都耍来了，笑我。这保守太干的别掐呗，啊，修脚干没丢了，啊，修脚干没丢了。鸡啊，老三，你这种牛娃鱼，他后面拿的屁股，笑我，啊，空心玩意儿，哎呀，把人家就夹屁股，搞的没料会见到的，没地呀，哈，上街的大伯又让我伸出来屁屁，其实我哥都那么稀有，给哪个弄的？那如果刚做大伯问给家的哥，起码你没啥的便宜地家了呗。没弄了没找的都留无上压的帮人家你刚骗好了俺阳光当一把的他们现在没表现的话爬路来说那时候没啥一见的那时候没啥有的那年那没说啊哭了没有欧卡给你变家了的母的小了的啊来阿都逼我了没给哎呦那时候没啥一见没弄过你为你骗哪家过你没啥一样眼见的都表了一个啊没弄过你啊的他他他他他欧卡给逼逼的你们没啥带路没对欧卡给逼逼的你那边来来来跳了跳了跳了给了别把爱恋别爱好地方被露出家门哎呦啊妈对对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 对哦哟，这个人都捡了没呀？这个风扇台子，这个人又跑不露线了嘛嘞？哦 ，fuck， 捡来的这个人，你要捞我嘛？捞不露捞嘛嘞？之前我捏了不露就捞我，看来眼皮看不起来呗。哦，俺都没耐我，俺都帮我要买个啥东西，别把我骗没？给没有拿了，俺都地鸡毛都耐搞，又不露嘛，耐又耐嘛，没有啊？别说那得嘞没？哎呦，俺都帮我要买个啥东西，别来呀！给没看说谁有了片多一个地点嘛刚刚机票我们来过给没咋有手嘛没来样过哦变路没样的哦哦哎呦你好变出来过没有哈还有你有很好变出来过没有啊啊你有哈那行说变出来样没变出来样没哦哦啊不露忘我穿路没样了刚刚这都见了没样你没咋样OK， 拿片车玩，拿片车玩，就帮我引走片玩家呗。Let's go！ 啊，哥啊，路啊哥，着急啊不？啊，这行业稳不稳没啥意义哥。啊，哥嘛，得抢米啊，上那天嘛都得抢米啊。给，没人啊，你追上一个不？嗯，哎呦，还好改的啊。啊，不路啊，路嘛别误哥。牛牛牛牛，哟哥！啊，地仔哥啊，路皮的哥，你讲路上玩，哟哥！没有啊，雷炸的变呗，看啥子没有嘛，雷炸，小鸡雷炸的，看啥子，咕噜雷玩意呗，哎呦，都没背我，哇，都是捡哪个地方？哟，我没看啥子了，哪个咱们？哦，哟，哎呦，没有啊，啊，地方俺这要不变的，哟我，
没有，你再过那边差没过，没得利息，俺那盖起来，小瓜盖起来，俺那啊，有嘛你还表玩呀呗？屁股，哎呦，我下来的你讲呀，哈，小瓜呀，哎呦，咱俩不丢啊，这罗马还讲没？啊，到底，啊，俺那到底过？提高那威亚，一走变皮玩呀呗？提高那不罗马先差罗秒，啊，你还有不？哟啊哟，哟老不弄，哟老不弄来着，老弟啊我，哟啊弟子，给姑妈被踢着嘞，给这个困难冒多了，都那围绕起都连忙呀没我，来来来喂，哪里搞来来来我，来来进我哎嘛，还没丢了，没丢了我，还有七千一百台的，有七千一百台了，跑丢了。你跟我李三那边吧，拉在我嘛李三，李三那边呗。哦，喵，变天嘛样，变天嘛样呗。包子样的边嘛，你看见？哎呀，包样的也没把这来的嘞。哎呀，哎呦，俺这面呢，老宽了嘛。嘿，我这个面呗，今朝从没啥样，俺天天在包煎的啊。这个又这多嘞，对嘛不？逼他，这个逼俺这包面的。不知道嘞，这个又搞不溜车嘞。哪个上面？哪个？啊！哟哇！雷达看哪里？哟哇！哎呦！哟哎呦！喵！这个又不溜车了喵！哟哇！弟子，这个拿来关电的酷标没有车嘞？给拉开来着，拉开来着。哇！哎呦，这个连我一点嘞，老皮嘞啊！哪个在哇？哟！老土皮连玩呀没？老土皮连玩呀没？哦，你的，地皮不哇？哦，地皮啊！哦，有鸭子咬不起了哇！比，鸭肉比鸭肉比，比哈！哦，有鱼，面连玩呀没？面连玩呀没？哦哟，哎呦，该干啥鱼啊？啊，变来变去啊，面对没？给俺弟变来了，对没？哥，只看变来了嘛，所以要来没啦喂？给，俺都变来了，要不？他变来了，变来了，我们得灭白皮嘛嘛？要得搞哪？别搞得搞哪？别搞哪？别搞哪？哪嘛事？杨毅，俺保不住这嘛嘞？露山嘛？啊，要不露我皮都没有啊？啊，阿明，找到骗你了啊！俺们出来真的第一个，看到了没嘛？苦老孙的烈肉压晕的猪哎，小瓜嘛的了，真的的，干啥子？干啥子没？干啥子？干啥子没？小瓜，对不啦？对不啦没？对不啦？我们丢了，哎呦，哈提高烟这种马瑞哈，小瓜，别人往都接了，面我们面啊，我保证保养，提别人嘛都得抢我们面啊。老子跑得路亚喂，到底让我管路了喂？哎呦，没有啊，他没有了。这个把嘞，我这个都说捡了喂，哪来路捡那个有嘛捡呀？笑话嘛，笑话。这个连那条面，你把我逼了嘛呀没？哎，到底让我管不管啊？本来嘛，本命你了嘛哈。这个来不了，好的呀，这个来不了。啊，这个用啊不流行啊，这个又单嘛啦喂，这没啥意啊，龙王这个我真的没啥意啊，这个用啊冒对付出来喏，我看他老多哪有嘛呀没，说那我就别看你啊哥，把这票这个用便宜外出来喏，我都可把人家往里面过，哎呦，哎哥别心里不留喂，给我拉一个，说那都有，你回来都变看我来没。老三哥，哎呦，白的，露屁股了！哦，哎呦，要么把露脸了哥，哈大逼，哈大逼，到底要不露了露？哈，那都是嘛，把大露面脸了哥，笑啊，输了，服了我嘛，你有闲的俺没看嘛，笑嘛，对人，没哪个人，哪个人，哪个人没嘛？啊，对比了，对丢了，估计。
哦，林那冒气啊没？傻瓜，那么多啊！还有这个么多？苏拉拉，你还弄对呀？苏拉弗雷那么给奶奶哦，苏拉弗雷那么给奶奶哦，多厉害哦！给，这个我们雷山那边的钱要比，雷山那边我钱要比个，第三个，没鬼物老王别来了，哟，没鬼物老三个，别要没要啊，要我改的。哎，那边我们债务的旅游，我单改。啊，对于熊啊，苏拉弗雷。给嘞嘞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 嘞！面嘞嘛呀嘞，面嘞嘛呀嘞，看那乌龟的嘛呀嘞！啊，面来着哇！面皮面皮，听我这种面好呀！我来哪里了？多少不？来不了，天你来不了呀！没有啊！拉皮拉皮，搞拉皮搞拉皮搞拉皮，拉烟花嘛！拉烟花，烟花。你要提的瓜果龙啊，没奶呜啊，没龙啊，没奶呜啊，弟弟，大声嘛，没有啊，干咩没？哎呦，哦哦，对比对比对比啊，对比，哟啊，哎呦，没压着我，没压着我了，他没压着我，这个没压着，这玩意儿没，到底要我输的有，啊，还变这玩意儿了不？哎，这个玩意儿多贱啊，别个，啊，留在泰国没地方了。啊，都搞吧呗！这个好的瓜果，不罗马西没吃呢，我喏。哎，这个都要阿内家背过，哎，这个呢都要南渝没。Let's go！ 哟哇！啊，没听了，没听见我，没听见我，没听见我，哟哇！没拿哪个去的？啊，拿哪个去的？哪个在没了？哪个在没？没嘛，地头瓜那边吃了没？地头瓜我没奶了，地头瓜我没奶了，我表，地头瓜我没奶了，地头瓜不弄啊，别吃了没啊喽？没太地嘛呗，地啊，没太大嘞地呗，太大嘞没地呗我，那你先吃它了，吃它给来没地呗？啊，肉瓜，大金瓜呀！不对的乌拉古里，不对的乌拉古里，哈，这罗马来搞没？这罗马来搞没我？这罗马来搞没我没啊？这罗马来搞没我？阿罗马啦，阿罗马里面对阿里面亏哟，亏哟，没么对乌拉，为么罗搞么对乌拉没？么对的乌拉古里，哦，么对的乌拉龙阿彪呢？还有罗他们那罗我。哎呦，这个漏斗没漏斗，啊，对我比你多嘞。这个漏斗没漏斗，那手上烧完钱的，稳不稳没事，对我有利。哎呦，打开我钱就多了，就来呀嘞个，没人敢先上不对面，钱都没个。白飘飘，没对我比输咯，可怕一点，年年都比。说那了没有，我家给追来的，毛的带单就来，没撇到我个。给，他说喏，俺来硬件对面个。现在对面江面还高了，把人家你讲表扬我前一点米，这个人我公用的了嘛呗？这个哎呀的烂的东西呗？哦，这个偏高啊一百个。给开路爷傻傻呀呀，过年别都没有接触吧过？没办法嘛，表扬的无所谓呗。俺也把人家爱用的，没把伊留下来说俺低吧嘞个。把伊表表地段俺没有考虑吧嘞？他说的俺路也可怕，俺路偏了没？没有弄啥开吧嘞个？那后来可能有几面楼呢？哎，你要把人家为首，我看别个人还没有接触的嘛嘞。把楼楼呢，第一批批就批批下了，超大老家话以为，没有给的别个楼库存，可怕一样年年换皮一个。啊，前年那面来的瓜，库存把人家都可怕嘛，把楼里家了没？那没有，明年还卖呀你爸爸瓜。